အားလုံးမင်္ဂလာပါအာကျွန်တော်တို့ဒီနေ့မိတ်ဆက်ပြီးခဲ့တာအတော့ MI ကနေပြီးတော့ပြီးခဲ့လာ26ရက်နေ့ကနေပြီးတော့မိတ်ဆက်ပြီးသွားတဲ့ China တရုတ်ပြည်တွင်သုံးဖို့ထုတ်လိုက်တဲ့နှုတ်နှိုင်း 4G version လေးဖြစ်ပါတယ်အဲ့ဒီ26ရက်နေ့မှာမိတ်ဆက်တဲ့အထင်မှာဒီနှုတ်နှိုင်း 4G version လေးကဈေးအသက်သာဆုံး version တစ်ခုဖြစ်ပါတယ်ပါဝင်တဲ့ specification တွေကိုစပြီးကျွန်တော်ပြောပြရမယ်ဟိဆိုရင်တော့သူ့ရဲ့ display file မှာဆိုရင်တော့ 6.53 inch display IPS LCD display ကိုပဲအသုံးပြုထားပေမဲ့ကျွန်တော်တို့ဒီ3သိန်းအောက်လို့ပဲပြောရအောင်နော်3သိန်းအောက်ဖုန်းတွေမှာပါဠိဘာသာမရှိတဲ့ Full HD display ပါလာတာကိုတွေ့ရပါတယ်အဲ့တော့ Full HD display ဖြစ်သွားပြီးတော့ PPI က 396 ရှိတဲ့အတွက်ကတော့ကျွန်တော်တို့ရုပ်ထွက်ကတော့ညံ့ညံ့ညောင်ညောင်ကြည့်လို့ရမယ်ဒါပေမဲ့သူ့ရဲ့ screen display ဘိုင်းကတော့ကျွန်တော်တို့နည်းနည်းအလင်းနည်းနည်းမှိန်နေဆိုတဲ့အထဲမှာတော့ပါတယ်ဒါပေမဲ့အဆုံးထိတင်ကြည့်ရင်တော့အဆင်ပြေတဲ့အထဲမှာပါတယ်ပေါ့အဓိကကတော့ရုပ်ထွက်ကြည်လင်ပြသားမှုကတော့ကောင်းတယ်ဘာလို့ဆိုတော့ Full HD display ရတဲ့အတွက်ပြီးရင်ကျွန်တော်တို့ share video မှာလည်းကျွန်တော်တို့ဟိုပါပေါ့ video တွေတေချာဖွင့်ပြပေးခဲ့တယ်ပေါ့နောက်တစ်ခုအနေနဲ့ကတော့ကျွန်တော်တို့ဒီ Redmi ကပေါ့နော် MI ကိုပဲပြောရမယ်ဆို MI ကကျွန်တော်တို့ဒီ3000ယောက်ဖုန်းတွေမှာပါဠိဘာသာမရှိတဲ့ studio speaker ကိုအခု Redmi Note 9 4G မှာစထည့်ပေးလိုက်တယ်ပေါ့အဲ့တော့နောက်ထပ်လာမယ့်entry level mid range တွေပဲပြောပြော entry level တွေမှာတော့ studio speaker တွေကတောက်လျှောက်ပါလာတော့မယ့်အနေအထားမှာအရှိနိုင်ငံလို့ပြောလို့ရပါတယ်အဲ့တော့ဒီ Note 9 4G မှာဆိုရင် speaker dual speaker ဖြစ်ပြီးတော့ stereo speaker ဖြစ်တဲ့အတွက်တော့ multimedia consumption လုပ်ရှင်တဲ့သူတွေအတွက်အကဖြစ်မယ်ပြီးရင်ကျွန်တော်တို့ battery ကတော့ 6000mAh ကို 22.5W charging ခေါင်းမှာတစ်ခါလဲထည့်ပြီးလိုက်တဲ့အတွက်ကတော့မိုက်တယ်နောက်ထပ်တစ်ခုအနေနဲ့ကတော့အဲကျွန်တော်တို့ camera ကတော့ကျွန်တော်တို့ရခင်ထွက်ခဲ့တဲ့ Note 9 တို့ Note 8တို့မှာ၄လုံးထည့်ထားပြီးမယ် China Note 9 4G မှာတော့ camera 3လုံး setup ပဲပါပါတယ် 48MP ရေကျွန်တော်တို့ main sensor ရေကျွန်တော်တို့ ultra wide lens ရိုက်လို့ရတဲ့8MP camera နဲ့ကျွန်တော် 2MP depth sensor ပဲပါဝင်မှာဖြစ်ပြီးတော့ selfie camera အနေနဲ့ကတော့ 8MP selfie ကိုကျွန်တော်တို့ရရှိမှာဖြစ်ပါတယ်run ကတော့လောလောဆယ်ကျွန်တော်တို့ရှိမှာဝင်လာတာ run 4G 128GB ပဲလောလောဆယ်ဝယ်ယူရရှိနိုင်အောင်ပါဖြစ်ပြီးဈေးနှုန်းကတော့2,290ဖြစ်ပါတယ်အဲအဲ့မှာပြောဖို့ကြံခဲ့တာ SOC ကတော့ကျွန်တော်တို့ပြောရမယ်ဟိဆိုရင်လောလောဆယ်ဟိုနှုတ်နိုင်ဆိုပြီးတော့ဟလာနှုတ်နိုင် 4G နောက်ဆုံးထပ်တာဆိုပြီးတော့အကောင်းဆုံး SOC ဖြစ်နေမယ်ဆိုပြီးတော့တိတ်ပြီးတော့မမျောလင့်ပါနဲ့ကျွန်တော်တို့ထုံးစံတိုင်းပဲအခုလောလောဆယ်မှာ2သိန်းနဲ့4သိန်းကြားမှာတွေ့ရတဲ့ Snapdragon SOC 662ပေါ့နော်ကျွန်တော် 662ပဲပါဝင်တာဖြစ်တဲ့အတွက်ကတော့ daily use အတွက်ကတော့ကောင်းကောင်းအသုံးပြုနိုင်တယ် mobile legend ဆောက်မယ်ဆိုတဲ့သူတွေအတွက်လည်းအကိုက်ဖြစ်ပေမဲ့ PUBG လို game ဆောက်မယ်သူတွေအတွက်ကတော့ကျွန်တော် frame rate ညံ့ညံ့မမနဲ့ဆောက်လို့ရမှာမဟုတ်ပါဘူး။အဓိကဒီကောင်ကြီးရထားတာကလေကျွန်တော်အမြင်ကတော့ဒီ Note 9လေးကကျွန်တော်တို့ဘက်ထရီကြီးကြီးနဲ့လုပ်ငန်းသုံးအတွက်ရှာနေတယ်ဆိုတဲ့သူတွေအတွက်ပိုအဆင်ပြေမယ်လို့ထင်ပါတယ်။ Game ကတော့ Mobile Legend ဆောတဲ့သူတွေတော့ကတော့ဘက်ထရီ6000ဟလာ 22.5W ပါတယ် Charging ကောင်းပါတယ်ဖုန်းအသွင်းလာဆိုတော့မိုက်တယ်။ Mobile Legend က OK တယ် Daily Use ပုံမှန်တော့ OK တယ်။ Battery သမားတွေအတွက်ကတော့ဘလောက်ထိကောင်းလဲကတော့ဘလောက်ထိကောင်းလဲဆိုတာကျွန်တော် Frame Rate အမြင်နေစောချင်တဲ့ဟိဆိုရင် HD Highမရနိုင်ဘူးပေါ့နော်မရနိုင်ဘူးဆိုတာတည်တည်ချာချာသိကျင်နေဟိဆိုလဲကျွန်တော်တို့မနေ့ပြန်ညနေမှာထပ်ပြီးတော့စမ်းပြပါအောင်မယ်အဲ့တော့အဓိကကတော့နောက်ဒီကောင်မှာဒိုးတက်လာတဲ့ Note 9 4G မှာဒိုးတက်လာတဲ့ဟာကိုကျွန်တော်တို့အကျန်းပြန်ပြီးတော့ပြောရမယ်ဟိဆိုရင် 6000mAh battery အကြီးဆုံးဖြစ်လာတယ်ပေါ့နော်အကြီးဆုံးဆိုတာကျွန်တော် China version Note series တွေမှာ Redmi Note series တွေမှာကြီးလာရင် 6000mAh ပါလာတဲ့ပထမဆုံးဖုန်းဖြစ်လာတယ်ပြီးရင်ကျွန်တော်တို့ stereo speaker ပါလာတဲ့ပထမဆုံးဖုန်းဖြစ်လာတယ်ပြီးရင်ကျွန်တော်တို့အရှိမလေးပြောခဲ့သလိုပဲကျွန်တော်တို့အရင် Redmi Note series တွေ China version မှာထွက်ခဲ့တဲ့ series အားလုံးကိုကြည့်လိုက်ပါ fingerprint ကနောက်ကျောဘက်မှာပဲပါတာဖြစ်ပြီးတော့ဒီနှုတ်နှိုင်းမှာဆိုရင်တော့ကျွန်တော် side mount fingerprint လေးနဲ့စတင်ပြီးတော့ပါဝင်လာပြီဖြစ်ပါတယ်ပေါ့အဲနောက်ထပ်အပြစ်ပြောစရာတစ်ခုပြောရမယ်ဟိဆိုရင်အဲရခင်ထွက်ခဲ့တဲ့ Note 8 series ဒီကျွန်တော်တို့ big quality ဘိုင်းမှာအရင်ကောင်းပါတယ်အခုထွက်ခဲ့တဲ့ရှေ့မှာထွက်ခဲ့တဲ့ 108 4G ရောဒီကျွန်တော်တို့ Note 9 4G ရောအရင်ကျွန်တော်တို့ခြင်နေတဲ့အရင်ထွက်ခဲ့တဲ့ Note 8 series လောက် big quality မကောင်းဘူးပေါ့နော်နည်းနည်း plastic နဲ့ပေါ်စားဆန်နေလို့ခံစားရပါတယ်အဲ့ဒါပါပဲအဲ့တော့နောက်ဆုံးပိတ်နဲ့ပြောရမယ်ဟိဆိုရင်တော့ game တအား battery လိုမျိုး game ကိုနင်းနင်းချာချာဆော့တဲ့သူတွေအတွက်ကတော့ Snapdragon 662ကို2,300ပေးပြီးတော့မဝယ်ပါနဲ့အခြားရွေးချယ်စရာ choice ဒီကြည့်ပေါ့နော်အဲ့တော့ပုံမှန်ကိုကလုပ်ငန်း3 multimedia အခုနပြောရဲ6000mAh battery ကိုမှတ်တယ် studio speaker ဆိုရင် multimedia consumption တော့ကောင်းကောင်းရတယ် YouTube ကြည့်တတ်တဲ့လူ video ကြည့်ရတဲ့လူသချင်းကိုကောင်းကောင်းနားထောင်နေတဲ့လူတွေအတွက်ကတော့ဒီနှုတ်နှိုင်းဟာလုံးဝ quality ဝင်နေမဲ့ဟာဖြစ်မှာပါ Google service တွေပါတယ်တုံးလို့ရလားထည့်လို့ရလားဆိုတော့ကျွန်တော်ရှိမှာပြခဲ့တယ် Google service လည်းထည့်ပြခဲ့တယ် YouTube လည်းဖွင့်ပြခဲ့တယ်အားလုံးကျွန်တော်ရဲ့ live stream မှာအစအနေပြန်ကြည့်ခြင်းလည်းရတယ်ပေါ့ကဲအဲ့တော့
ဒီနှုတ်နိုင်လေးရဒီမာတွေမဲ့ကျွန်တော်အဆုံးသတ်ပါမယ်အားလုံးကျေးဇူးအများကြီးတင်ပါတယ်